48နှစ်မြောက်မင်္ဂလာပွဲအထိမ်းအမှတ်အတွက်နဲ့ကျူထမ်းကြတဲ့အငယ်ဦးထွန်းလာနဲ့အန်တီဒေါင်းချိုင်တို့ရဲ့အလှူကမြန်မာတမ်းမှာအဟောစရာချိန်မွန်စရာကောင်းလာပါတယ်။ Las Vegas မြို့ဇီယသမားရိတ်တာကျောင်းကမ္မထမ်းစံကျောင်းတော်ကြီးအတွက်လူတန်းဝေအမေရိကန်ဒေါ်လာ1000ဖြစ်ပါတယ်။ဦးထွန်းလာဒေါင်းချိုင်နဲ့တာဒေါက်တာအောင်အောင်ထွန်းမမေကြီးမြေမလင်တာထွန်းတို့မိသားစုကနေပြီးတော့ဒီနေ့အောက်တိုဘာလ26ရက်နေ့မှာစူဒန်နာဖြစ်ပါတယ်။ကျေးဇူးရှင်ဆရာတော်ဘုရားတို့လူတန်းပြီးဖြစ်တဲ့အတွက်ဂျန်နဲ့တန်ဃာများဖြစ်ကြတဲ့ဥမာကိနာအတွက်ဥဇော်တိကအတွက်ဥဥဒရအတွက်ဥမန္တလာအတွက်ဥအာဇိဏအတွက်ဥဝစီရညာနာအတွက်နဲ့ဥသနာဝရအတွက်ဥဇုံနာတို့အတွက်ကိုပဲ။ဘဝကမှာဝေမြဆက်လက်ပြီးလူတန်းထားတာဖြစ်ပါတယ်။